အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မိတ်ဆွေများအားလုံးကိုကျွန်တော်ရဲ့ဆန်းလွင် YouTube Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်မိတ်ဆွေတို့ကိုပြောပြခြင်းတဲ့အကြောင်းကတော့ယင်းနေ့ကတင်ခဲ့တဲ့ Fiber Affiliate Marketing အကြောင်းပဲဖြစ်ပါတယ်ဒီ Marketing အကြောင်းကိုတင်လိုက်တဲ့အခါကျတော့ကျွန်တော်ဘာသွားတွေ့လဲဆိုလို့ရှိရင် Register လုပ်တဲ့လူစိတ်ဝင်စားတဲ့လူနည်းပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အနေနဲ့ဒါကခေတ်ရှည်ပြည့်တဲ့နည်းပညာလည်းဖြစ်တယ်ကျွန်တော်တို့ကိုယ်တိုင်အားလုံးလည်းမသိသေးရလည်းဖြစ်တယ်နောက်တစ်ခုကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်ပေးလိုက်တဲ့ link ပေါ့အဲ့ link လေးကလည်းမှားနေတဲ့အခါကျတော့ကျွန်တော်ဒီနေ့ပြန်ပြပေးပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော် YouTube channel အောက် drawdown menu လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်အခုကျွန်တော်ပြန်ပြင်ထားပါတယ် Fiverr affiliate marketing မှာလုတ်ချင်လို့ရှိရင်အောက်ပါ link ကိုနှိပ်ပါဆိုတာဒီမှာ truck.fiverr.com visit ဆိုတဲ့ဟာလေးကိုနှိပ်ရမှာပါနောက်ဒီမှာ seller များနဲ့ fiverr seller များနဲ့ fiverr business နဲ့အတွက်ကဒါကျွန်တော်တို့ကြည့်စရာမလိုသေးပါဘူးအောက်မှာရှိတဲ့ကျွန်တော်ပေးထားတဲ့ link တွေကတော့ဗာလဲဆိုလို့ရှိရင် video file တွေကိုဘယ်လို video file တွေကိုကျွန်တော်တို့ share ရမလဲဘယ်လိုဓာတ်ပုံတွေကိုကျွန်တော်တို့ share ရမလဲအဲ့ဒါလေးကိုသိဖို့ပါပဲအဲ့ကြတော့ပထမဆုံးသိရမှာကဒီ share နီးနဲ့သူတို့ရတဲ့ပုံသဏ္ဍာန်ကိုမပြောပြခင်ကျွန်တော်ပထမဆုံးပြောပြချင်တာကတော့သူ့ရဲ့ desktop ပါသူ့ရဲ့ desktop မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဆိုလို့ရှိရင် marketing tool ပါတယ် marketing tool ကဒီမှာလည်းပြန်ပါတယ်နောက်ဒီမှာ media report ပါတယ် report ကလည်းဒီမှာလည်းပြန်ပါတယ်နောက်ဒီမှာဆိုလို့ရှိရင် registration report ပါတယ်နောက် payment history ပါတယ်အဲ့တော့ကျွန်တော်တို့ဘာလုပ်ရမှာလဲဆိုတော့ desktop ကိုကျွန်တော်တို့ပထမဦးဆုံးမလုပ်ခင် desktop ကတော့ဒါကျွန်တော်တို့သိရမယ့်အခြေအနေပေါ့နော်ဟိုတနေ့ကကျွန်တော် video file ကို share လိုက်တဲ့အခါကျတော့166 click 163 click registration လုပ်တဲ့လူ 1% တယောက်ပဲရှိတယ်account detail ကိုပထမဦးဆုံးသွားလိုက်မယ် account detail မှာဆိုရင်အပေါ်မှာဒီအညွှန်းအောင်လေးနေပြထားတယ် tab အားလုံးပေါင်း6ခုရှိတယ်ဒီမှာ personal information မှာဒီမှာ edit လို့နှိပ်လိုက်ပါမယ် edit လို့နှိပ်ပြီးလို့ရှိရင်ကိုယ့်ရဲ့နာမည်ထည့်မယ်နာမည်ပထမနာမည်နောက်ကနာမည်နောက် email ထည့်မယ်နိုင်ငံထည့်မယ်မြို့ထည့်မယ်လိပ်စာထည့်မယ်နောက်တစ်ခါကျတော့ postcode ထည့်မယ် postcode ကတော့ခဏမေးတဲ့ဟာပါ postcode ကိုသိကြင်လို့ရှိရင် postcode of မိမိနေတဲ့မြို့ပေါ့ postcode of ကမာရီရောအဲ့လိုရိုက်ထည့်လိုက်လို့ရှိရင်အဲ Google မှာကြလာပါတယ်နောက်ပြကျွန်တော်တို့ဖုန်းနံပါတ်ထည့်မယ် Skype ရှိလို့ရှိရင် Skype ထည့်မယ် Telegram ရှိလို့ရှိရင် Telegram ထည့်မယ်ပြီးလို့ရှိရင် save လုပ်လိုက်မယ်ပြီးပါပြီနောက်တစ်ခုကတော့ source ပါ source ဆိုတော့ကျွန်တော်တို့ကဘယ်မှာကျွန်တော်တို့အဓိက share မလဲကျွန်တော်ဆိုရင်ဒီမှာ YouTube channel မှာ share မယ်မိတ်ဆွေတို့အနေနဲ့ Facebook မှာလည်း share လို့ရတယ်မိမိရဲ့ကိုယ်ပိုင် website သို့မဟုတ် blog မှာလည်း share လို့ရတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ save လုပ်လိုက်မယ် save လုပ်လိုက်တာနဲ့သူက password တောင်းနေဆိုတော့ကျွန်တော်တို့ကထည့်ပြီးသားကျွန်တော်ကတော့ password စိတ်ထားတယ်အတွက်ကြောင့်မို့လို့ရပါပြီနောက်တစ်ခုကတော့ payment detail payment detail မှာသူကဘယ်နှမျိုးပြထားလဲဆိုလို့ရှိရင်3မျိုးပြထားပါတယ် wire transfer ရယ် paypal ရယ် payoneer ရယ်ဆိုပြီး3မျိုးပြထားပါတယ်အဲကြောဒီမှာကကျွန်တော်က paypal ပဲထည့်လိုက်တဲ့အခါကျတော့ paypal ဆိုရင်လည်းရပါပြီနောက်တစ်ခုကဒီမှာခုနပြောသလိုပဲလေးပြန်ထည့်လိုက်မယ်ဆိုလို့ရှိရင်အဆင်ပြေပါပြီနောက် chain password ကတော့ကျွန်တော်တို့ဒီနေရာမှာလုတ်เสียမလို့သေးပါဘူးနောက်တစ်ခုကကျတော့ဒီမှာ setting မှာ setting ကသူ့ရဲ့ language ကိုပဲရေးရပါဒီမှာ privacy policy ပါ privacy policy ကဒီမှာ tip ရှိပါတယ်ဒီ tip 3ခုလုံးဒီနားမှာ save လိုက်လို့ရှိရင်ရပါပြီ delete my account ကိုလုတ်เสียမလို့ပါဘူးအဲ့ဒီ video file နေဒီဓာတ်ပုံတွေကို share ရုံနဲ့တယောက်ကဝင်ကြည့်မယ်တယောက်ကဝင်ပြီး sign up လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ပတ်စံရမှာပါအဲ့ကြတော့ဘယ်လောက်ရမလဲဆိုလို့ရှိရင်တော့အဲသူအခုအားတော့သူ rating ကိုကျွန်တော်အတိအကျမသိရသေးပါဘူးเนาะတယောက်ဒီမှာအခုန desktop ကိုကျွန်တော်ပြန်သွားလိုက်မယ်ကျွန်တော်ပေးထားတဲ့ report ပါเนาะနောက်တစ်ခါကျတော့ marketing tool ကိုသွားလိုက်မယ်marketing tool မှာမိတ်ဆွေတို့ကတကယ်လို့ share ခြင်းလို့ရှိရင် default and deep link ကိုနှိပ်လိုက်မယ် and deep link ကိုနှိပ်လိုက်တာနဲ့ fiverr seller တွေအတွက်ဆိုရင် deep link ကို share ပါ fiverr business တွေအတွက်ဆိုရင် deep link share ပါ asset affiliate ဆိုလို့ရှိရင် deep link ကို share ပါဆိုပြီးတော့ပြထားပါတယ်အင်းကျွန်တော်တို့က all marketing tool ကိုသွားလိုက်မယ် tool ကိုသွားပြီးတော့ဒီမှာ filter by video လို့ပြောလိုက်လို့ကျွန်တော်တို့က show created လို့ပြလိုက်တာနဲ့ကျွန်တော်တို့ဒီမှာ video တွေတွေ့ရမယ် video တွေကဒီမှာaffiliate marketing အကြောင်းပြောထားတဲ့ဗီဒီယိုလေးတွေသူတို့ကြော်ညာထားတဲ့ဟာလေးတွေအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ copy ပထမဆုံးတစ်ခုပေါ့နော် copy ကိုကျွန်တော်တို့ယူလိုက်မယ်ယူပြီးတော့မှကျွန်တော်တို့ Facebook တနေရာမှာကျွန်တော်တို့ share လိုက်မယ် Facebook တနေရာမှာ share လိုက်မယ်လိုက်တာနဲ့ဒီပုံလေးကတက်သွားမယ်တက်သွားလို့ကို share လိုက်တဲ့ YouTube video ပိုင်း file ပေါ်မှာတယောက်ကမြန်ဝင်ကြည့်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့အတွက် commission ရပါပြီအဲ့ကြတော့ဒီမှာဓာတ်ပုံလည်းရှိတယ်ဓာတ်ပုံကိုလည်းကျွန်တော်တို့ share လို့ရတယ်ဓာတ်ပုံဆိုလို့ရှိရင်ဓာတ်ပုံတစ်ခုပဲရွေးပြီးကျွန်တော်တို့ video ဖယ်လိုက်မယ်ဒီမှာ copy click ကိုယူမယ်တကယ်လို့ html code ကိုယူမယ်ဆိုလို့ရှိရင်မိမိရဲ့ website မှာထည့်ရမှာဖြစ်ပါတယ်
မိမိရဲ့ website blog မှာထည့်ရမှာဖြစ်ပါတယ်အဲကြတော့ကိုယ်ပိုင် website ရေးနေတဲ့သူကိုယ်ပိုင် blog ရေးနေတဲ့သူအနေနဲ့ကဒါကိုလုပ်တတ်ပါတယ်နောက်တစ်ခုကတော့ private marketing tool private marketing tool ကတော့ကျွန်တော်တို့ကမြန်ကျွန်တော်တို့ရဲ့ video တွေကို share ခြင်းနဲ့သို့မဟုတ်ကျွန်တော်တို့က promotion လုပ်ခြင်းနဲ့ဆိုလို့ရှိရင်ဒီနားမှာကျွန်တော်တို့က creative လုပ်လို့ရပါတယ်နောက်တစ်ခုကတော့ report ပါ report ကတော့ဘာရှိမလဲဆိုလို့ရှိရင် media report ရှိပါမယ်နောက်ပသက်လို့ဘလောက်ဝင်ပြီးတော့ကြည့်ထားလဲဒီမှာ190ဝင်ပြီးကြည့်ထားပါတယ် click လုပ်ထားပါတယ်เนาะဒီမှာတော့အဲ့ကြတော့ဒီမှာ commission ကိုသူမထည့်ထားပေးသေးပါဘူးနောက်တစ်ခုကတော့ registration report registration ဘယ်သူလုပ်ထားလဲဒီမှာကြည့်လို့ရပါတယ်နောက်တစ်ခုကတော့ payment ပါ payment ဆိုလို့ရှိရင် payment history ရှိမယ်ဘာမှရှိဦးမှာမဟုတ်ပါဘူး payment request ရှိမယ် payment request လည်းဘာမှရှိဦးမှာမဟုတ်ပါဘူးဒါပေမဲ့လို့ तू อ่ะတရားရလို့ရှိရင်ထုတ်ပေးမှာဖြစ်ပါတယ်အဲကြတော့ any report ကလည်းထုံနည်း၎င်းပဲကျွန်တော်တို့တရက်နေ့ကနေပြီးတော့73ရက်နေ့အထိခုန commission တွေအကုန်လုံးကမထည့်ရသေးတဲ့အခါကျတော့ကျွန်တော်တို့ဘာမှမြင်အောင်မှာမဟုတ်ပါဘူး commission plan မှာ commission plan ကတော့အရေးကြီးဆုံးလို့ထင်ပါတယ် set affiliate ဆိုလို့ရှိရင်ကျွန်တော်တို့ commission က 10% ရပါမယ်တကယ်လို့ဒီ spread rusher per sample ဆိုလို့ရှိရင် 20% ရပါမယ် CPA ဆိုလို့ရှိရင်အဲဒေါ်လာ100ရပါမယ်ဒါကတော့ fiber business အတွက်ပါ fiber business အတွက်နဲ့ fiber seller အတွက်နဲ့နောက်တစ်ခုနာပြောတယ် fiber affiliate marketing အတွက်ဒီ plan 3ခုကိုသူတို့ချပြထားတာပါအဲကြတော့မိတ်ဆွေတို့လည်းဒီ affiliate marketing မှာလောက်ကင်နိုင်လို့ရပါသေးလို့ကျွန်တော်အနေနဲ့ဆူတောင်းပေးလိုက်ပါတယ်ခင်ဗျာ